ဆက်လက်ပြီးပရိသတ်များနောက်ဆုံးကြည့်ရှိနေသည့်နိုင်ငံတကာအားစားသတင်းကြောင်းတစ်ခုကိုတင်ဆက်ပေးချင်ပါသေး။ဒါကတော့18ပွဲဆက်အနိုင်ရလက်စံချိန်နဲ့ပေါ့နော်လွဲချော်ခဲ့ရတဲ့ Real Madrid အသင်းဆိုတဲ့သတင်းကြောင်းရပါ။ La Liga အမှတ်ပေးစရာရဲ့ထိပ်ဆုံးမှဥဆောင်နေရဲ့ Real Madrid အသင်းဟာဆိုရင်တော့ပွဲစဉ်5ဖြစ်ရှင်ပြိုင်ကစားခဲ့တဲ့ Villarreal အသင်းနဲ့ပွဲစဉ်မှာတကိုးစီတရားလက်ထွက်ပေါ်ခဲ့ရဖြစ်ပါသေး။ Real Madrid အသင်းအနေနဲ့ကတော့ Villarreal အသင်းကိုဆိုရင်အိမ်ခွေးမှာလက်ခံရှင်ပြိုင်ကစားခဲ့ရဖြစ်ပြီးတော့အဓိကပြိုင်ဘက်အသင်းဖြစ်တဲ့ Barcelona အသင်းနဲ့ Atletico Madrid အသင်းတို့ဒါရှင်ပြိုင်ကစားခဲ့ဖို့ပေါ့နော်ဒါပွဲချက်ရှင်ပြိုင်မဲ့ဒီပွဲစဉ်ရှိနေတဲ့အတွက်ကြောင့်အဓိကကစားသမားအစုံလင်နဲ့ပွဲထွက်ကစားခဲ့ရလေးဖြစ်ပါသေး။ Real Madrid အသင်းရဲ့လူစီးရဲမှာဆိုရင်တော့ဒဏ်ရာပြဿနာကြောင့်လွဲချော်ဖို့သတင်းတွေထွက်ပေါ်နေတဲ့ Ronaldo နဲ့ Gareth Bale တို့ပါဝင်ခဲ့ပြီးတော့ပြီးခဲ့တဲ့ပွဲစဉ်ကဆိုရင်တော့ Espanyol အသင်းနဲ့ဒါရှင်ပြိုင်ကစားခဲ့တဲ့အခါမှာအနိုင်ဂိုးသွင်းယူခဲ့တဲ့ James Rodriguez အနေနဲ့ကလည်းပွဲထွက်စီးရဲမှာပါဝင်ခဲ့ရဖြစ်ပါသေး။Real Madrid အသင်းအနေနဲ့အဲ့ဒီပွဲစဉ်မှာအနိုင်ရလရရှိဖို့အတွက်ရုန်းကန်ခဲ့ရပြီးတော့အသင်းရဲ့အဓိကတိုက်စစ်အတွဲဖြစ်တဲ့ BBC တိုက်စစ်အတွဲအနေနဲ့ကလည်းဂိုးသွင်းနိုင်ခဲ့ခြင်းမရှိရဖြစ်ပါတယ်။ Villarreal အသင်းအနေနဲ့ကလည်းအဝေးကွင်းဖြစ်ပေမဲ့လည်း Real Madrid အသင်းကိုအကောင်းဆုံးတုံးပြန်ရှင်ပြိုင်ကစားနိုင်ခဲ့ပြီးတော့ဥဆောင်ဂိုးကိုဆိုလျင်လည်းဒါ Villarreal အသင်းကတွင်းယူပေးခဲ့ရဖြစ်ပါတယ်။Villarreal အသင်းအတွက်ဦးဆောင်ဖို့ဆိုရင်တော့ကွင်းလေကစားသမားဖြစ်တဲ့ Soriano ကပယ်နယ်တီကနေတဆင့်အတွင်းယူခဲ့တာဖြစ်ပြီးတော့ Real Madrid အသင်းအတွက်ချေပဂိုးကိုဆိုရင်တော့နောက်ခံကစားသမားဖြစ်တဲ့ Ramos ကတွင်းယူပေးခဲ့တာဖြစ်ပါတယ်။ Real Madrid အသင်းအနေနဲ့တရားလက်သာချွတ်ပေါ်ခဲ့တဲ့အတွက်ကြောင့် La Liga သမိုင်းကြောင်းတစ်လျှောက်မှာနိုင်ပွဲအများဆုံးစံချိန်ဖြစ်တဲ့18ပွဲဆက်နိုင်ရရှိမဲ့စံချိန်ကိုလွဲချော်ခဲ့တာဖြစ်တယ်လို့ Barcelona အသင်းနဲ့တူညီနေတဲ့16ပွဲဆက်နိုင်ရရှိခဲ့တဲ့စံချိန်ကိုချိုးဖျက်ငယ်ချင်းမရှိရလေဖြစ်ပါ Real Madrid အသင်းအနေနဲ့ကတော့ La Liga ပြိုင်ဘက်နှစ်သင်းဖြစ်တဲ့ Barcelona အသင်းနဲ့ Atletico Madrid အသင်းတို့ရဲ့တွဲဆုံမှုကိုအခွင့်ကောင်းယူနိုင်ခဲ့ခြင်းမရှိဘဲနဲ့ Barcelona အသင်းနဲ့ Atletico Madrid အသင်းတို့ရဲ့ပွဲစဉ်မှာတော့တကိုးစီတရားလည်းပဲထွက်ပေါ်ခဲ့ရဖြစ်ပါတယ်နောက်ထပ်ဒီ Real Madrid အသင်းကြီးနဲ့အနိုင်ရလနဲ့လွဲချော်ရမယ့်အမှတ်ပေးစရာရဲ့ဒီအဆင့်တနေရာမှာရက်တည်နေပြီးတော့ဒါအဆင့်တနေရာမှာဆိုရင်တော့ဒါရက်တည်နေရဲ့ဒီ Sevilla အသင်းကိုဆိုလို့ရှိရင်နှစ်ဂိုးအတာနဲ့ဒီနှစ်မှတ်အတာနဲ့ပေါ့နော်ဦးဆောင်နေရဖြစ်တယ်လို့အဆင့်3နေရာက Barcelona အသင်းကိုဆိုရင်လည်းရမှတ်ကတော့3မှတ်ထိဖြစ်ပြီးတော့ဦးဆောင်နေရဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်။ဒါကတော့ပရိသတ်များကိုနောက်ဆုံးနိုင်ငံကအားစားသတင်းကြောင်းအာနေနဲ့18ပွဲဆက်အနိုင်ရလစံချိန်နဲ့လွဲချော်ခဲ့ရတဲ့ Real Madrid အသင်းဆိုတဲ့သတင်းကြောင်းအာကိုအခုလိုပဲတင်ဆက်ပေးခဲ့ရပါဖြစ်ပါရှင်။